ဆရာမကြီးဂျာနေကျော်မမလေးဤဘဝပုံရိပ်များအပိုင်း21အပပေးသောအမွေအင်္ဂလောင်အပတ်ဆရာကြီးဆရာလိုင်းမကွဲလွန်မီကျမကိုအမွေ3ရက်ပေးအပ်သွားသည်ကျိုးသောသောအပဤအန်သွားတဲ့ချောင်းကိုရော့သမီးယူရောဟူဆိုကပေးသည်ဖြင့်အပဤအန်သွားကိုရွှေကျုံးနှင့်ထဲကတရုတ်တသေးတမြတ်တနိုးလဲ၌အမြင်ဆွဲထားသည်ဒုတိယအမွေကဓာတ်ပညာကိုအချိန်ပေးကသင်ကြားပေးပြီးနောက်အဘကအမိန်မော်လေး၏မမလေးမြို့အုပ်ဆောင်မှုပွဲအောင်ရင်မြို့အုပ်ဖြစ်ကြရောလားအစိုးရကအနာပိခန့်အမှမြို့အုပ်ဖြစ်သလားကျမကဖြေသည်အစိုးရခန့်အမှမြို့အုပ်ဖြစ်ပါတယ်အဘအဘသည်ပြုံး၍ကောင်းငိမ့်သည်မှန်တကွဲအခုနေလာဓာတ်ပညာမှလည်းဒီအတိုင်းပဲအဘမသိမီသမီးကိုဒီပညာအပ်ခဲ့ရမယ်အာနာအပ်ခဲ့ရမယ်နေလာတဲ့ပညာကိုအမွေဆက်ခံရမည်ဆိုသဖြင့်ခေါင်းကြီးသွားမိသည်အမွေဆက်ခံရမည်ကျမမဤတဲ့ပညာဤဂိုင်းနှင့်ဤတဲ့ပညာဤဂုံကိုနားလေသိရှိဆောင်ထင်ရမည်ကျမတာဝန်ကျွတ်ဝတ်တွေမသေးပါကလားဟုတွေးမြင်မိသည်တမိရေဘကုရွှေမော်တော်ဖရာမတမိဆေးလူပါအဘပေးမယ်အဲ့ဒီမှာပညာအပ်မယ်ကျမဆေးလူရန်အဘကဆေးပလင်း1500ဖော်ဆက်ပေးသည်ဘကုရွှေမော်တော်ဖရာရင်မြေပေါ်၌ဆေးပလင်းလှူနေသောကျမကိုအလှခံသောလူ1000ခန့်ဝိုင်းအောင်ထားကြသည်လူအုပ်ကြီးအလဲ၌မွန်းကြံနေကလက်မလဲအောင်လှူဒန်းဝင်ငှနေကဲအဘကဇရက်ပေါ်မှတစ်ချိန်လုံးထိုင်ကြည့်နေသည်ဆေးလူပြီးနောက်အဘကပြောသည်မောင်ပါခိုင်ကွန်းစားကွန်းပေးကွဲလွန်သွားသောနေလာဝိဇ္ဇာဆရာခိုင်မောင်ပါခိုင်ကဥရယ်မမလေးကထူးတယ်မောင်မခိုင်ကိုအဘတင့်နှစ်ကနန်းပေးလိုက်တယ်ငါသမီးမမလေးကိုတော့အဘနေလာစမပေးထားတယ်ဒီကနေ့ကစ၍ငါသမီးဓာတ်ရှင်ဘရင်မဖြစ်ပြီအဘသည်ပြောဆိုပြီးနှစ်သိမ့်အားရစွာရေမောလိုက်သည်အဘအာနာအပ်ပြီးငါသမီးပရင်နေရီတွန့်တဲ့အရွယ်အထိဆေးကူဆက်လက်၍ပြောဆိုနေသောအဘမျက်နှာကိုကျမတစိမ့်စိမ့်ဆိုက်၍ကြည့်နေသည်ဤနေ့လောက်အဘ၏ခြွင်းလန်းချမ်းမြေ့လှသောမျက်နှာမျိုးကိုတခါမျှမတွေ့ခဲ့ဘူးပေအဘနှင့်တွေ့ဆုံရသည့်၉နှစ်ပတ်လုံးကျမကိုဉာဏ်ရှိမရှိပါရမီရှိမရှိဝရိယရှိမရှိတတိရှိမရှိတမာရီရှိမရှိလောဘရှိမရှိတရားတရားရှိမရှိသစ္စာရှိမရှိနေစဉ်အမျှအမျိုးမျိုးအဖုံဖုံအဖက်ဖက်မစူးစမ်းအကဲခတ်ဆန်းသက်ခံရပြီးမှပေးအပ်သည့်ပညာပေးအပ်သည့်အာဏာပေးအပ်သည့်အမွေဖြစ်ခြင်းကြောင့်လူတတဝအပေါင်းတို့၏ယောဂဝေဒနာအပေါင်းကိုဤတတ်ပညာဖြင့်ကယ်ဆယ်နိုင်ပါစေသောဟုဆုတောင်းပြီးမှအဘအမွေကိုအလေးအမြတ်ခံယူလိုက်သည်တတိယအမွေမှအဘဓာတ်ဆရာကြီးနှင့်ခွဲခွာရတော့မည်မကွဲလွန်ခင်လပိုင်းမတိုင်မီတနေ့၌နနဖက်အဘထံသို့ရောက်သွားသည်အဘသည်ဖြူစင်သောမျက်နှာတုပ်ဘဝကိုခေါင်း၌ပတ်ပေါင်းထားသည်ဖြူစွနေသောပေအင်းကြီးခါရိုဝတ်ထားသည်ပစိုးကလည်းအဖြူနနစောစောပလက်ကလထိုင်ပေါ်၌ဖြူဖြူစင်စင်အဘကိုမြင်လိုက်ရသည်မှာစိတ်ကိုကြည်နူးချမ်းသာသွားသည်ကျမကကလထိုင်ချေရင်မှထိုင်လျက်အဘကိုဥချလိုက်သည်အဘသည်ပလက်ကလထိုင်ပေါ်မှခါကိုဆန်းလိုက်ကခရိုအင်ကြီးအိတ်ထဲ၌အရာတစ်ခုကိုနှိုက်လိုက်သည်ဘဲအရာမှန်းမမြင်ရနှိုက်ယူလိုက်သောပစ္စည်းကိုလက်ထဲတွင်ဆုပ်ကိုင်းထားပြီးမှပြောသည်မမလေးဝိဇ္ဇာလူများလာပြောရင်ဘဲသူပြုတ်ပြော်မယုံလင်းနဲ့မှတ်ထားရော့အဘလက်ကမ်းလိုက်လျင်ကမ်းလိုက်ချင်းဘာမှန်းမလဲဟုအံ့အားသင်းသင်းဖြင့်အဘရှိသူကိုကိုညွတ်ကလက်ခံလိုက်သည်အဘလက်ထဲမှဆုပ်ထားသောတလုံးသည်ကျမလက်ဖွားပေါ်သို့ရောက်လာသည်ဓာတ်လုံးကိုတလှဲအဘကိုတလှဲအံ့ဩကြည်စွာဖြင့်ကြည့်မိသည်အဘနှင့်တွေ့ဆုံရကပညာသင်ယူစည်းကပ်ကိုးကွယ်ခဲ့သည့်ကိုးနှစ်ပတ်လုံးအကြီးရဲ့လောရဲ့ပညာတို့နှင့်ဆက်ဆက်ပတ်သက်၍တခါတရံမျှစကားမဆက်ခဲ့ဘူးပါလျက်ယနေ့မှအဘအကြောင်းကြောင့်ဓာတ်လုံးကိုပေးပါလေအဘဖိုးထိုးကြောင့်လေးတန်းမှမဟုတ်ဘူးလျက်ဤဓာတ်လုံးသည်အဘ၌ဘယ်အချိန်ကရှိပါလဲဒူလောဒူလောတို့ဖြင့်ဝေခွဲမရနိုင်လောက်အောင်ပင်အံ့ဩမိသည်
ထိုးကြသည်မှာကျမလက်ထဲဓာတ်လုံးထည့်လိုက်ပြီနော်ဓာတ်လုံးနဲ့ပတ်သက်၍စကားတခွင်းမှာဆက်၍မပြောဘဲစကားပြောင်းလိုက်သည်တမိမြဒီတတ်ပညာနဲ့စီးဝါရှာရင်ပတ်စံတွေထားစရာမရှိအောင်ဖြစ်မယ်ပတ်စံတွေအများကြီးရှိတော့ဘာလုပ်မှာတော့ကျမမှာဓာတ်လုံးကိုဆုပ်ကိုင်းကအဘကိုငိုင်းကြည့်နေမိသည်တစုံတရာမပြောဘဲငြိမ်သက်တိတ်ဆိတ်နေသည်အဘကဆက်ပြောသည်အဘနေရတော့မယ်မဟုတ်ဘူးအဘမရှိတဲ့နောက်အဘမရှိဘူးမမှတ်နဲ့အဘရှိတယ်လို့ပဲမှတ်အဘဆိုဆုံးမာတာတွေလိုက်နာပါသမီးအဘဓမ္မပြန်ခဲ့ပြီအဘပေးဘူးတော့အန်သွားခဲ့တော့ပင်ဓာတ်လုံးကိုလည်းအမွေတရက်အဆောင်တစ်ခုအဖြစ်တယိုတသေးသိမ့်ထားလိုက်ပြီဤဓာတ်လုံးနဲ့ပတ်သက်၍တစုံတရာတွေးတော့စဉ်းစားခြင်းပင်မရှိမိပြီအဘကွယ်လွန်သွားပြီးနောက်ပေးခဲ့သောဓာတ်လုံးမှာနှစ်ပေါင်းအတန်ကြာသူ့နေရာ၌သူ့အတိုင်းပင်ရှိနေ၏ထုတ်၍ကိုင်းကြည့်ခြင်းဓာတ်လုံးနှင့်ပတ်သက်၍တွေးတော်စဉ်းစားခြင်းအလျင်းမရှိလွန်ခဲ့သောလကကျမတူတော်မှာမော်ဘီရှမ်းတက်ရင်တင်မှာဘိုးကြီးကြော်သောအင်ရောက်လာသည်ဟေးမင်းဖိုးထိုးနေသေးသလားသူထိုင်ထိုင်ချင်းကျမကမိလိုက်သည်အချိန်ရရင်တော့ထိုးတာပဲတော်ကြီးကျမသူ့ကိုဂရုဏာဖြစ်မိသည်ရေထန်းသမားကဓာတ်လုံးတစ်လုံးကောက်ရပြီသူကိုပေးခြင်းကအကြောင်းပြု၍ဖို့ထိုးနေသူဖြစ်သည်စစ်တပ်မှသူပြောင်းရွှေ့သွားလျာအရက်တကား၌တဲတဲမဲမဲဖို့ထိုးနေသောသူတရင်ကိုကြားရသည်အာခိယကျန်းအဆောင်ဆောင်ကြည့်၍ဝါသနာထုံ၍ဖို့ထိုးနေခြင်းမဟုတ်ဘဲရေထန်းသမားထံမှလက်ဝဲသို့ထူသန်းစွာရောက်ရှိလာသောဓလုံကလေးကိုသူစိတ်ကူးနှင့်သူကောင်းမြတ်ထင်သလိုဆွတင်ထိုးနေသည့်အတွက်သူအပေါ်တွင်ဂရုဏာတတ်မိသည်မင်းဟာကွာစိတ်မောစရာကြီးပါသူများဓာတ်လုံးဆက်ထိုးရတာဘာနဲ့တရီတယ်မှမသိဘာနဲ့ဆုံးရမှမသိစိတ်မောစရာကြီးပဲဒေါ်ကြီးဖိုးမထိုးဘူးပဲမေဒေါ်ကြီးရေးတဲ့လောကီယတနာဝိထုတွေကကြီးကြီးခင်အတွက်သူ့ဓာတ်လုံးအဆုံးမတက်တက်ဖြစ်နေတာဂျားကဒေါ်ကြီးတော်တော်စိတ်မောခဲ့ရဘူးတယ်တူတော်မောင်ကပြုံးလျက်ပြန်ပြောသည်အခုကျွန်တော်ထိုးနေတဲ့ဓာတ်လုံးကအရင်ဓာတ်လုံးမဟုတ်တော့ဘူးအရင်ဓာတ်လုံးကပျောက်သွားတယ်ဒိုင်ဦးဆရာတော်ကတန်လုံးကိုဓာတ်လုံးထိုးပြီးပြီမင်းဟာမင်းစိတ်ကူးရှိတယ်လို့လုံးဆိုလို့လုံနေတာပဲတော်ကြီးမောင်ကျော်စောသည်အိတ်ထဲမှရွှေအစင်းကဲ့သို့ရွှေရောင်ဝင်းနေသောဓာတ်လုံးကလေးကိုထုတ်ရေးပြသည်သူ့ဓာတ်လုံးကိုယူကြည့်လိုက်ကမှအဘဘီးခဲ့သောဓာတ်လုံးကိုဖျက်ကနေသတိရမိသည်ဒေါ်ကြီးလည်းမင်းဓာတ်လုံးမြင်မှပဲအဘဘီးခဲ့တဲ့ဓာတ်လုံးသတိရတော့တယ်ဒေါ်ကြီးကိုအဘမသိခင်ဓာတ်လုံးတစ်လုံးပြီးသွားတယ်ဟုတ်လားအဘပြီးသွားတယ်လားဒါနဲ့မင်းဒေါ်ကြီးကလည်းနေနိုင်လိုက်တာဒီအတိုင်းမဲ့ထားရသလားဘာမှဆက်မလုပ်တော့ဘူးလားပြန်စမ်းမတော်ကြီးရေမောင်ကျော်စုံမှအားမလို့အားမရဖြစ်လာအတီဟန်ဖြစ်ကျမကိုအပြစ်တင်ကြီးတွားနေသည်အတန်ကြာစွာငြိမ်နေပြီးမှကျမသူ့ကိုမေးလိုက်သည်မင်းဓာတ်လုံးထိုးနေတာတရားရှင်နဝင်းအကြောင်းကိုအခြေအမြစ်နဲ့သိသလားကျွန်တော်မသိဘူးတော်ကြီးမောင်ကျော်စုံကရိုးသားစွာဖြေကြပြီးရေမောနေသည်တော်ကြီးသိသလောက်တော့အခိယဟာနဝင်းမဲကွာနဝင်းကိုစီရင်နိုင်မှနဝင်းကိုကောင်းကောင်းလေးကျက်တင်ယူမှတ်သွားနိုင်မှာဖြစ်မှာ။မောင်ကျော်စောသည်လွန်စွာစိတ်ဝင်စားလာသည်။ကျမနာတို့တို့ရွှေလာသည်။ဘလို့တင်ယူလေးဟာကျမရမယ်ဆိုတာကျွန်တော်ပြောပြပါတော့ကြည့်ရဲ့။ဖိုးပဲထိုးနေမှာပဲ။ညံကြစားဖို့ရာရှေးကလုံးရဲ့ကျန်းသားတွေဖတ်မှာပေါ့ကွယ်။ရှင်မတိကျန်း ဣဇာဂောနာကျန်း ရသေဥအောင်ကျန်း ဣနာစရိယကျန်း ရေရင်ဆရာကျန်းပကံကျန်းအစရှိတဲ့ရှေးဟောင်းလုံးရဲ့ကျန်းတွေလေးလိုက်ရင်ကျွမ်းကျင်လိမ့်မှနှံ့ဆက်လာရင်နဝင်းအကြောင်းသိလာမယ်သိုံနဲ့မဟုတ်သေးဘူးထိုးထွင်းဉဏ်ရှိသူမှလည်းပြားသားကိုသိအောင်တရားရှင်နဝင်းနဲ့တက်နိုင်မယ်တရားရှင်နဝင်းကလွဲပြီးဘဲပစ္စည်းဝိထုနဲ့မှပြားသားကိုတက်လို့ပြားသားမသိဘူးတနင်္ဂနွေအစစနေရာဟုဂျိုရှိခုရဲ့ကနန်းရှိခုရဲ့ဂျိုသက်တရားရှင်နဝင်းအုတ်သားစိမ့်ပန်းဒန်းလာကိုရှာဆိုတဲ့မိဖတ်ဂျိုသက်တရားရှင်နဝင်းအန်တော့ကပေးစရေးဝင်သေးဆိုတဲ့ဓာတ်ဖတ်ဂျိုသက်တရားရှင်နဝင်းအဲ့ဒီကျမ်းတွေကိုကြည့်ရင်အဲ့ဒီနဝင်းတွေသိလာမယ်မောင်ကျော်တော်ဒီဆိုင်ငိနားထောင်လျက်မှခေါင်းရမ်းလိုက်သည်အကြီးရဲ့ကျမ်းတွေကလည်းဒေါ်ကြီးရဲ့ဖတ်ပြီးနားလည်ဖို့တိတ်ခတ်တယ်တချို့ဘာအဓိပ္ပာယ်တွေမှတော့ကျွန်တော်မသိဘူးစိတ်ပျက်စရာပဲသူစိတ်ပျက်သည်ဆို၍ကျမပြုံးမိသည်ရှေးခက်ကညံရင်တဲ့ပုံကိုယ်တွေရေးထားတဲ့ကျမ်းတွေကွဲ့မမှန်တာတခုမှမရေးဘူးညံဆန်းထားတာညံတူရင်ယူတော့ပဲဒ
ဒီကျမ်းတွေကိုခုခေတ်လူငယ်တွေပဲနားလည်ပါတော့မလဲအလကားဟာတွေထင်မှာပေါ့ကခကကငါတင်းလားဆောက်ဆောက်စကြင်ကအင်းကားဆိုတာလေးတွေတောင်မသိကြတော့တာစပ်ပူခါတာစီလီပါမယားအိမ်နေမသိစေနှင်းငရုတ်ကြက်သွန်စင်းမွန်နှစ်ပါတစ်ကိုကလုံးတုံညာနကားရှစ်ကားရာဟုတစ်နှစ်သုံးလေးစာမထွေးနေဆိုတာတွေမြင်ရင်ဘာတွေရေးထားတာပါလဲထင်တော့မပေါ့တရားရှင်နဝင်းကိုပြနေတယ်ဆိုတာလိလာတဲ့သူမှသိတာလိရင်လာပါတယ်ကျမစိတ်ထဲ၌တရားရှင်နဝင်းမှမသိဘဲဘယ်ပုံပဲနည်းဖြစ်ပါလိမ့်မလဲဟုသူ့အတွက်စိတ်မောမိသည်အဲ့ဒီရက်ကနေအမျိုးမျိုးပါပဲဒေါ်ကြီးရဲ့ဒေါ်ကြီးဘယ်နည်းကိုသဘောကျသလဲအမေးရှိပြီးအဖြေရှိရတော့သည်ဒေါ်ကြီးသဘောကျထားမိတဲ့နည်းကချင်းသေးထီးဆောင်အပောင်းဝင်ရာနည်းပဲဆိုပါတော့ကျမတူတော်မောင်မှာကျမဘာပြောမှန်းအတိတ်ပဲသိလိမ့်မည်မဟုတ်မှန်းသိလျက်ဖြစ်ပင်သူမေး၍ပြောရတော့သည်လောက်ရနေတွေဟာအကောက်အယူမမှန်းကျန်ကန်သဘောမပေါက်ဉာဏ်ပညာမထက်မြက်မဆူရှာရင်ပစ္စည်းကုံယုံလူမွေးယုံပဲရှိမြန်မောင်ကျော်သောဒေါ်ကြီးပြောတဲ့ချင်းတိတ်ထီဆောင်အပောင်းဝင်ရဆိုတာကိုကျွန်တော်ဘာမှန်းနားမလဲဘူးရှင်းပြစမ်းပါဒေါ်ကြီးရဲ့တသက်နှစ်တကိုးတခါမှဖို့မထိုးဘူးသူကိုရှင်းပြရန်အတင်းတောင်းဆိုနေတော့သည်မင်းတို့အကိယမှာပြ ራ ကိုမပြေးနိုင်အောင်နှိမ့်ဆက်တားဆီးချုံအောင်မို့ရပြ ራ ချုံစီပထမလိုအပ်တယ်မဟုတ်လားချင်းသေးထီဆောင်ဟာအကိယမှာမူလဆေးလေးဖြစ်တယ်တတလင်းကျိန်တညခဆေးလေးဖြစ်တယ်ကရဏီယာအောက်ပလေးထောက်ဆေးလေးဖြစ်တယ်ဂျိုးဆေးလေးဖြစ်တယ်နခတ်ဆေးလေးဖြစ်တယ်စကုပညာတာဆေးလေးဖြစ်တယ်36တရင်ဆေးလေးဖြစ်တယ်တရားရှင်နဝင်းစီလေးဖြစ်တယ်။ဒါကြောင့်ချင်းသေးထီဆောင်ဟာပြ ራ ချုပ်စီပဲ။သဘောပေါက်သလား။သူကမဆိုင်မတွားလျင်မြန်စွာဖြစ်သည်။မဖောက်ဘူးတော်ကြီး။အေးအဲ့ဒီတိုင်းဖြစ်ရမယ်။မောင်ကျော်သောမှာတဟဟရင်နေသည်။ပြ ራ ဟိုဇာတိရုပ်ပျောက်ပြီးတဘာဇာတိယုံနံရောက်သွားအောင်ညှင်းဆဲနှိမ့်ဆက်တက်ဖြတ်ဖို့ရအတွက်ပြ ራ တက်မဲ့စီကအပောင်းဝင်ရစီနဲ့တက်ရမယ်ဆိုတယ်။အပောင်းဝင်ရဟာအာတိစီလည်းဖြစ်တယ်ဂျိုးစီလည်းဖြစ်တယ်နခတ်စီလည်းဖြစ်တယ်တရင်စီလည်းဖြစ်တယ်နဝင်းစီလည်းဖြစ်တယ်အဲ့ဒီပြ ራ ချုပ်စီနဲ့ပြ ራ တက်စီဆိုတဲ့ချင်းသေးထီဆောင်တဲ့အပောင်းဝင်ရကိုဓာတ်စီဖို့ရောဆက်ပြီးမှပြ ራ ကိုဖမ်းရမှာဒါကြောင့်တော့ကြီးချင်းသေးထီဆောင်အပောင်းဝင်ရနည်းကိုသဘောကျမိတယ်ကျမပြောသမျှစိတ်ဝင်စားစွာနားဆိုင်လျက်မှာပင့်သက်ကလေးချာကသူ့အတွေ့အကြုံကိုပြောပြသည်တချို့ပြ ራ ဖို့ထိုးကြတာတော့ဘောနာပြ ራ ဒီသုံးပါးကိုစီရင်ကြတာပဲတော်ကြီးဒါကဒါနာတုတ္တရစတာတရားရှိကဏ္ဍကောက်ပြီးထိုးနေကြတာကွတရားရှိကဏ္ဍကောက်ထိုးဖို့ရမဟုတ်ဘူးတရားရှိကိုပြရင်တရားရှိကိုမြင်ရင်ကဏ္ဍရှိလုံးဂျိုးရှိလုံးပြတာကိုထိုးထွင်းဉာဏ်နဲ့မြင်မှဖြစ်မယ်ပပဂျိုးကဏ္ဍလေးလုံးသောမဂျိုးကဏ္ဍလေးလုံးကဏ္ဍရှိလုံးကျိုးရှင်လုံးကဓာတ်ဆေး၈ပါးကိုပြောတဲ့တရား၈ပဲလို့အတိတ်ပဲကောက်ယူကြည့်ပေါ့ဒါကြောင့်ဘလူးလေးကောင်လူလေးကောင်တောကြောင်နဲ့ဖက်အင်္ဂါကြွယ်ကျမ်းမာဆိုထားတယ်မင်းကကျမ်းမကြည့်တော့ဘလူးမှရှင်းအောင်မပြောတတ်ဘူးကွယ်ဒေါ်ကြီးပြောတာဟုတ်တော့ဟုတ်တယ်ကျွန်တော်ကလည်းကျမ်းတွေအဆုံးကြည့်တာမဟုတ်ဘူးဖြက်လန်းကလိုက်နေတာဤတွင်မောင်ကျော်သောသည်ဟဟပပရေပြန်လေသည်ပြ ራ ကိုချုပ်ပြီးတက်ပြီးဘာဆက်လုပ်ရမလဲဒေါ်ကြီးသူဤတလုံးကိုစိတ်ကူးတဲ့ရထိုးနေတော်သူကပြီးဆုံးရမည့်စကံကိုတော့သိကျင်စိတ်ရှိမည်အမှန်ချုပ်ပြီးတက်ပြီးဖမ်းပြီးနောက်ဆုံးအစာကျွေးရမှာပေါ့အစာကျွေးပြီးတော့မှအန်းနဲ့ပြာကိုလိုရာသုံးဆိုတယ်လွယ်တဲ့အလုံးမဟုတ်ဘူးဟေးဟုတ်တော့ဟုတ်ပါတယ်တော်ကြီးမလွယ်ပါဘူးပြောတာတောင်နီးကြအောင်တိတိကျကျလုပ်နိုင်ဖို့ကအတော်ကြီးလိုအောင်ပါဆိုးဆိုးကစိတ်မပါပဲပြောနေတော်ကျမမှာသူထံမှစိတ်ပြတ်တန်ကလေးထွက်လာ၍ဆက်ပြောရန်စိတ်ပါလာသည်အချိန်ကုန်ငွေကုန်စိတ်နောက်ကိုပါမလုပ်စေဖို့အတွက်ဆူဆုံးမှရန်အကွက်ဝင်လာသည်နီးကြအောင်ဆိုတာကမလွယ်လိုက်တာမှအခက်ဆုံးပဲကနန်းချစ်ခုအပြင်ကိတ်ကိုးကနန်းလည်းတည်ရမယ်ဆယ်ကနန်းလည်းမြင်ရမယ်ကဘာလောကဓာတ်ကြီးမတိမကျဖြစ်ချီပြက်ချီဖြစ်ရတဲ့ကက်လေးကမှကဘာပြံမိုးရွာတီကစပြီးမီးရှံဆဲသည့်တိုင်အောင်အန်ရာကတ်64ကတ်နဲ့မျှတယ်တံဝရကတ်တကတ်တံဝရဒါဂိကတ်တကတ်
ဝိဝိထကတကဝိဝိထတာဤကတကဒီကလေးကမှာကဘာပြူမိုးရွာပြီနေလာပေါ်သည့်တိုင်အောင်၄ချိန်64ကကျေဆုံးသည့်အတိုင်းအတင်ချေရကလေးကဟာမဟာကတကဖြစ်တဲ့အတိုင်းဓာတ်လုံးမှလည်းချုပ်တာဖန်းတာတက်တာအစာကျွေးတာ၄ချိန်၄ကကျေဆုံးမှအောင်မြင်မယ်ဆိုတယ်ကလေးကနဲ့ညီမအောင်စီမံနိုင်မှုရာကလည်းကွာစေကနန်းကိုသိမြင်မှုနီးနီးတည့်ရကြနာအောင်အလွန်အရေးကြီးတယ်ဒါမှအောင်မြင်မှာတဲ့စွတ်တင်ထိုးနေလို့ငွေကုန်လူမောယုံရှိတော့မပေါစိတ်ရှိရှိဖြစ်သူ့မှဆင်ကျင်နိုင်ပါစေတော့ဟုတိရှိသမျှအကြေတဝင်းပြပြမိသည်သူကသူ့အတွင်းနှစ်သူကောက်ခါငင်ကမေးပြန်ကြည့်သည်အဖတ်ဆရာကြီးကဒေါ်ကြီးကိုဓာတ်လုံးပေးတော့ကဆက်ထိုးဖို့မှမသွားဘူးလားဓာတ်လုံးနဲ့ပတ်သက်လို့ဘာမှအမှားအကြမ်းရှိဘူးဓာတ်လုံးပေးပြီးဓာတ်လုံးနဲ့ပတ်သက်တဲ့စကားကလေးတစ်ခွန်းတောင်မပြောဘူးဓာတ်လုံးကမ်းမပေးခင်ဝိဇာလိုပြောရင်မယုံနဲ့ရော့ဆိုပြီးအဲ့ဒီစကားတစ်ခွန်းပဲပြောတယ်။ဓာတ်လုံးကပြဓာလားတန်လား။ကျမယုတ်တိရမဖြစ်ပဲစိတ်စိတ်နေသည်။သူကထက်၍မိကမှာမနေသားပဲဖြေရပြန်သည်။ဘာနဲ့တရေတဲထားမှမသိပါဘူး။ဒေါ်ကြီးလည်းဒီလိုပဲတင်ထားလိုက်တာပဲ။ပြဓာလားတန်လားသိအောင်ဆန်းကြည့်ကြမှာဒေါ်ကြီးရဲ့။တနည်းငွေနဲ့မှော့ပေးကိုလာခဲ့ပါ။ကျွန်တော်အစင်သက်အကုန်လောက်ထားမယ်။ဆန်းကြည့်အောင်ပေါ့။လာပါဒေါ်ကြီးကျွန်တော်ဆောင်နေမယ်။ဆက်ဆက်လာမယ်မဟုတ်လားသူ့ကိုဂယုဏတက်တက်ဖြစ်ဖုံမထိုးစေလို၍စိတ်ချော့အောင်မတိမတာနားချနေပါလေရဲ့ကျမလာမယ်မပြောမချင်းထားရမထဇုတ်ခေါ်နေမည်မလျှော်သောသူ့ဇွဲလုံးလာကိုမြင်၍ကျမကပင်အလျှော်ပေးလိုက်ရသည်ကောင်းပါ့ကွယ်မင်းလာစေချင်လာတာတနည်းနည်းနေလာခဲ့မယ်မလင်းတလင်းမိုးအောင်နေသောနနက်ခင်းဖြစ်သည်ကျမမလာမချင်းတူတော်မောင်တမျောမျောရှိတော်မည်ဖြစ်၍ထင်းထားသောရ၌အိမ်မှဆော့ဆော့စီစီထွက်ခဲ့ရသည်အကြီးရထိုးကြသောလုံကိုပင်ကိုတိုင်းကိုင်းတွဲမကြည့်ခဲ့ဘူးသောကျမမှာယနေ့ဖုံဝင်ရမည်ဖြစ်ခြင်းကြောင့်ဘဝတသက်တာတွင်မတွေ့စဘူးသောဖုံနှင့်တွေ့ရတော်မည်မတိလျင်နှင့်တိလျင်ဖြစ်လိမ်စစ်စစ်ချင်းချင်းတွင်တင်ပြတာတိတ်ပဝိဇာအရာရာကိုဘဲငါမကြံဟုတ်သောညံဖြစ်ဝေပန်ခွဲချံအကြံကြံဝဲပြေရှမ်းကျေးစုတိုက်မှန်တူတူမမူးမမိုင်းတင်ကြားနိုင်လျင်ပိုင်ပိုင်တတကျန်းထိုမြတွင်အတ္တအနံအချက်ချက်ကိုချင့်တွက်ထင်ထင်တူးချောင်းမြင်၍ဆင်ကျင်ထားစေသည်လံခီးကားပေါ်တွင်တတိတရာဤစာပိုက်ကလေးကိုပြန်လှည့်ရွတ်ဆိုစဉ်းစားမိရင်မအတတ်ပညာအရာရာကိုသိကောင်းပါကလားဟုလာခဲ့သောခီးကိုကောင်းသောလာခြင်းအဖြစ်မှတ်ယူသည်ကျမထင်သည့်အတိုင်းမောင်ကျော်သောသည်အိမ်ရှိမှထွက်ရကြုံနေသည်အကုန်လုံးဆင်းသင့်မယ်တော်ကြီးမိသွေးလည်းအကောင်းစားမိသွေးမိဖို့လည်းရှင်းလင်းထားတယ်ခီးရောက်မစားသူကဆိုသည်သူ့ဖို့ယုံတို့သွားကြည့်လိုက်သည့်အခါ၌ကျမတို့ရသောဖို့မှာဖားဖို့မဟုတ်လျှက်စင်မိသွေးကပိုက်လုံးလေးပြင်ဖြစ်ထိုးသောခစ်သည့်အကိယဖို့ဖြစ်လေ၏ဖို့ယုံဆို၍လေးတိုင်စဉ်သူကလေးတစ်ချက်မိုးလျံဘေးပတ်လည်း၌အကအယံပါမှမရှိအမိုးအောင်၌မိဖို့တလုံးမိဖို့နှင့်ဆက်ထားသောလေးပြုံပိုက်လုံးမှာပန်ကခလုတ်ကဲ့သို့အနှေးအပြင်းလိုအပ်သလိုလှည့်နိုင်ပိန်နိုင်သည်မင်းဖူကတဲ့စမှတ်ကြပါကလားကွာစာစုံနဲ့မကြိုက်ဘူးဟေးဘလို့မကြိုက်တာလဲတော်ကြီးစာကဘလို့ဆိုလို့လဲသူ့စိတ်ထဲထင်သွားဟန်ဖြစ်စိုးရိမ်မကင်းပြန်မိသည်ရုပ်ဆင်းမလားဖုံပြလူ၍အယူပုံနေဗရဘွေလျင်ကိတာဖြူကြချွေးဖူစားသည်မရမတနိုင်တကားစားကအဲ့လိုဖူမျိုးဆိုတယ်ကျမကစားရွတ်ပြပြီးဟက်ဟက်ပပရေမောလိုက်သည်ဒေါ်ကြီးကြိုက်တဲ့လုံကိုရွေးပါအဲ့ဒါအလုံးလုံသစ်တွေကြီးပဲလုံအကြီးအငယ်အရွယ်အမျိုးမျိုးသူကထုတ်ပေးသည်ဇောမန္နာကောကျမကကြာဝနာဝမေးကြည့်သည်အင်းချိမဲထားတော်မူကြီးရှိတယ်တော်ကြီးကျွန်တော်အဲ့ဒီမြေကြီးနဲ့ဇောမန်းတာပဲအေးပေါ့ကွာနတ်ဖို့ဖန်ထားတော်အသင်မြေအသင်ပေါ့ကျမတို့ရေကြပြန်သည်အိမ်မယူလာခဲ့သောအဘာဓာတ်လုံးကိုလက်ကင်အိတ်ထဲမှထုတ်ယူပြလိုက်ပြီးအလေးချိန်ဘလောက်ရှိမှန်းသိလို့တဖြစ်ဘဲမရုံချိန်ခွင်တောင်းလိုက်သည်တူတော်မောင်ယူထုတ်လာသောချိန်ခွင်နှင့်အလေးတွေကိုကြည့်လျက်က
ကျမမဦးတက်မတက်ရေရပြန်သည်မင်းချိန်ဝင်ကလည်းအလေးမရှိဘူးလားကွာအလေးလောက်တဲ့အတုံးကလေးတွေကဘာတွေလဲကွအလေးတွေကကလေးတွေဆိုလို့ဘယ်ရောက်ကုန်မှမသိဘူးဒီအတုံးလေးတွေကလုံခွဲအကျိုးအပဲ့အတုံးကလေးတွေသူ့နဲ့ပဲမှတ်ချင်ရတယ်ကျမကစိတ်ပြက်ပြက်ဖြစ်အတန်ထွက်အောင်ဟင်းချလိုက်သည်အာကြီးရထိုးနေပြီချိန်ဝင်ကယူမဆိုင်တာသို့တကွာဓာတ်လုံးထိုးကြတဲ့နေရာမှာဒေါ်ကြီးတည်ရသလားစေချင်စားပုံလောက်အရေးကြီးတာမရှိဘူးချိန်ဆက်နည်းကအာကိရမှာအချုပ်ပဲစေချင်ကရော့ချိန်လို့မရဘူးစိတ်မန်းနဲ့ထားချိန်လို့လည်းမရဘူးနောက်ခက်တစ်လုံးမှာပတ်လေးဘက်ရှိတယ်လေးဘက်တစ်လုံးအလေးချိန်တစ်ချက်မှလည်းလေးမှတ်ရှိတယ်မဟုတ်လားလောက်ရကျန်းတွေမှာအချင်းချင်းနဝင်းနဲ့တန်းလို့ပြထားတယ်အိနာစရိယကျန်းကလည်းကျန်းဤအရေးမိုးချိုးနှိပ်တော့တစိပုံခန်းထင်လာကွင်းကွင်းစင်မြင်ကျွမ်းလာကြက်တက်သွားသူထင်ရှားချေရလို့ပြထားတယ်အလေးချိန်180ဝင်36ဒရင်တတပီတာကြေးဖို့ကျန်းကဆိုထားတာအလေးချိန်မဟုတ်ဘဲမင်းလုံခွဲတွေနဲ့အလေးချိန်ကိုစိတ်မန်းတဲ့ချိန်နေရင်စေးချိန်မှာတော့ဓာတ်ပြက်ပြားတော့မပေါ်ဓာတ်လုံးကိုတူထဲချိန်ပြီးအလေးပြုတ်လောက်ထားသောလုံချိုးတွေကိုသူ့လက်နဲ့ဆာကဆာကသုံးမတောင်ကြောမဲတော်ကြီးရဆို၏ဓာတ်လုံးကိုလုံထဲ၌ထဲကဖွင့်ထုံမလားဇောမန်မလားသူကမေးသည်ဖွင့်ကွာကျမတို့လေးတိုင်စင်အောက်ရောက်လာကြသည်မိမူထဲ၌မိသည်တက်ဆုပ်လောင်းထဲကလုံကိုအလဲ၌ထားပြီးခလုံးဖွင့်လိုက်သည်ကလထိုင်များမိဖို့နှင့်မနီမဝေးတပင်ရိပ်အောင်၌ချပေးသည်ကလထိုင်ပေါ်၌ထိုင်ကြကမိတရှဲရှဲရှိနေသောလုံကိုလှမ်းကြည့်နေကြသည်တော်ကြီးအခုထွက်လာတဲ့အယောင်အဆင်းကတွတ်ပါတဲ့အယောင်အဆင်းမျိုးသူကနေရာမှထသွားပြီးလှမ်းအောင်ပြောသည်ဓာတ်များကိုမိသွေးအိတ်5,500ကုန်အောင်ထိုးလာခဲ့ဘူးသူဖြစ်၍သူ့အတွေ့အကြုံအရသူကစတင်၍ထင်မြင်ချက်ပေးသည်ကျမထသွားပြီးဖိုးပုံမှစီး၍စမ်းကြံလာသောဓာတ်များ၏အသားအရောင်ကိုစဉ်းစားရင်းတစိမ့်စိမ့်ဆိုင်ကြည့်သည်မူးကောင်းငင်ထံသူရင်ဇတ်သူတက်သည့်အရာထိန်လင်းပြောင်းလဲဟူရေးထားသောရေးရင်ဆရာကျန်းကိုတရိယာမိသည်တခါဘူးမြဖိုမထိုးဘူးသောကျမမှာမိပြင်းတက်ရမှထွက်ပေါ်လာသောထွေပြားဆန်းကျဲသောအယောင်ဝါတွေကိုကြည့်ရင်မိဖြစ်ဖုတ်၍အမြုပ်အခိုးအကျိုးအဆတ်အဖက်အရည်ကြည့်မကြည့်လင်းမလင်းညံအတိမြင်ဖြင့်တက်ကတိုင်းရှုမိသည်မောင်ကျော်သောကဒုတိယအကြိမ်လုံးပိတ်၍မိတအုပ်ထိုးပြန်သည်သူဆိတ်ရှိသလိုလုပ်ပါစေဟုလှုပ်ပေးထားလိုက်သည်ဖားဖို့ဆွဲပြီးမိဘူးတိုက်ကပင်မကြီးစွာဖိုးထိုးနေတဲ့သူများဤပုံစံမဟုတ်ကြပဲဖုံပြမလူတတတတရှိလာကတစ်ပင်အောင်၌လက်ဖက်ဤကျန်းဝိုင်းဖြင့်စကားကောင်းနေကြသည်မိတအုံမှခနာကလေးကုံငိမ့်သွားသည်မောင်ကျော်သောကလုံကိုညှက်ဖြက်ထုတ်ယူလျက်အေးခံထားလိုက်သည်ဤသလောက်ရှိမှလုံခွဲ၍တလုံးကိုထုတ်ယူလိုက်သည်ဒေါ်ကြီးဓာတ်လုံးကချော့ပြီးလုံဝန်းလာတယ်။အထဲမှာတခုခုရှိနေတယ်။ထောင်ကြီးစမ်းပါ။ဟိုအနှစ်မှာရှိနေတဲ့အယောင်ပေါ်တက်လာတယ်။သူပြထားသည့်အတိုင်းထောင်ကြီးလိုက်သည်။ပြီးပြီကျွန်တော်ဆက်ထိုးအောင်မယ်။မိနာတော့အညစ်အကြေးတွေဆင်သွားပြီးဓာတ်သားပူပြီးထင်ချလာမယ်။ကျမကမပေးဘဲခေါင်းခါလိုက်သည်။တော်လောက်ပါပြီ။ဒါလောက်သိရရင်တော်ပြီ။ဓာတ်လုံးထိုးတာကိုယ့်ဘာသာကိုတရေတဲပြီးထိုးရတယ်ကွ။မောင်ကျော်သောမှာဆက်မထိုးတော့ဘူးဆို၍အာမလို့အာမရဖြစ်သွားသည်။ကျမကိုတိုက်တွန်း၍မရသဖြင့်ပြောပြန်သည်။ဒါဖြင့်ဒေါ်ကြီးပါသာဒေါ်ကြီးကြိုက်တဲ့နေနဲ့တရေတဲထိုးလေ။လက်ချဇဝတ်သား၊ကန့်စေးတန်းစိန်ပြရာဓာတ်ပစ္စည်းတွေရှိတယ်။အားလုံးအဆင်သင့်မယ်ကျွန်တော်ယူပေးမယ်။ထိုင်စမ်းပါအောင်မောင်ကျော်သောရေ။သူ့ကိုကျမထိုင်ခိုင်းပြီးသူ့နားလေအောင်အေးအေးဆေးဆေးပြောပြရသည်။မင်းဓာတ်လုံးထိုးတာဘာရည်ရွယ်ချက်နဲ့ထိုးတယ်လဲ။အမှန်အတိုင်းဒေါ်ကြီးကိုပြောပြစမ်း။ရွှေပြင့်ငွေပြည့်လား။သူကမပြောမီခေါင်းရလိုက်သည်ကျွန်တော်ရွှေပြည့်ငွေပြည့်ထိုးတာမဟုတ်ဘူးကျမကသူ့ဤဖြောင်းမတ်ဖြူစင်သောစိတ်ဓာတ်ကိုယုံကြည်စွာဖြင့်တာရုခေါ်လိုက်သည်တာရုကွယ်တာရုလုံးရထိုးတာရွှေပြည့်ငွေပြည့်ထိုးရင်ချွတ်ချုံကြပြီးမွဲမဲ့တာပြင်ပြီးတော့နို့မင်းဘယ်လန်းဘယ်တိတ်တိအလိုရှိပြီးထိုးတယ်လဲအသက်ရှည်တယ်လန်းဆိုပါတော့စကားမဆုံးခင်ကျမကဝင်ပြောသည်အသက်ရှည်စဉ်ရအတွက်ဓာတ်လုံးရဲ့တက်တီတကူမင်းကိုယ်ထဲမှာသွင်းဖို့ဖိုးထိုးတယ်မဟုတ်လားဓာတ်လုံးကအံမဲပြာကိုစားမယ်ပေါ့သူကပြုံးလျက်ခေါင်းကိုအသာအရာငိမ့်ပြသည်
တချို့ကရွှေပြည့်ငွေဖြစ်ထိုးတာမဟုတ်ပါဘူးလို့နှုတ်ကမပြောပေမဲ့စိတ်ကရွှေပြည့်မယ်ဆိုတာကိုမှတ်တယ်လူလားတယ်အကြီးရထိုးပြီးရွှေပြည့်အောင်လုပ်ချင်တဲ့လောဘဟာဘယ်တော့မှရွှေမဖြစ်ဘူးမွေးယုံပဲကွာအတော်ကြီးတို့တတ်ပညာမှလည်းစီးပွားရေးလောဘနဲ့လုပ်ရင်ဘယ်တော့မှဆေးမဖြစ်ဘူးဆေးရမဖြစ်ဘူးကိုကျိုးနေယုံပဲပုဂ္ဂလပညာတတ်ကြောညာတွေဆေးကြောညာတွေလူတယောက်50ကျပ်100ကျပ်နဲ့ခေါ်တဲ့သင်တန်းတွေအခုတလောသတင်းစာတွေမင်းတွေ့မှာပေါ့ခုလိုတော်ကြီးတို့ဓာတ်ပညာနဲ့ပတ်စံချတင်တဲ့သူတွေဟာငစားသားမျက်နှာပါကွယ်ငစားမတက်ထားတဲ့ငါးမြချစ်ကိုမမြင်ကြပြီဘူးကျမစကားဖြတ်ပြီးငြိမ်သက်နေသည်ကျမဆက်ပြောမိစကားကိုဆောင်းဆိုင်နေသည့်အတွက်သူ့ကိုကောင်းမိလိုက်သည်မင်းကတော်ကြီးကိုဖိုးထိုးစေချင်သလားတော်ကြီးကဓာတ်တွေနားလဲတော့တော်ကြီးဖိုးထိုးရင်ဖြစ်မှာပေါ့ဒါကြောင့်တိုက်တွန်းတာပါတော်ကြီးကဖိုးထိုးဖို့လိုသေးသလားကွာမောင်ကျော်ဆောင်မှာသဘောမပေါက်ဟန်ကျမကိုအကြောင်းရေးကြည့်နေသည်တော်ကြီးကမင်းလိုဖိုးထိုးဖို့မလိုဘူးကွယ်ဘာဖြစ်လို့လဲဆိုတော့တော်ကြီးရဲ့နေလာထက်ပညာဟာအာကိရကျန်လုံးရကျန်ကလာတဲ့ပညာပဲတော်ကြီးနေစဉ်စားနေတဲ့ဓာတ်စာအစားအစာနေစဉ်စားတဲ့ဆေးနေစဉ်ခန္ဓာ၅ပါးကမတည့်တာရှောင်ပြီးတည့်တာလုပ်နေတာတော်ကြီးစားသမျှလို့သမျှအလုံးဟာကနန်းရှင်မျိုးဂျိုးရှင်မျိုးပဲမူလအစာမူလစေဂျိုးသာဂျိုးစေနက္ခတ်အစာနက္ခတ်စေစတုပညာတာအစာစတုပညာတာစေတရင်းစာနဝင်းစာတရင်းစေနဝင်းစေပဲမဟုတ်ဘူးလားဒီတရားရှင်နဝင်းမောင်ကလွတ်ပြီးတော့ကြီးဘာမှမစားဘူးဘာမှမလုပ်ဘူးကိုကိုကိုနေ့စဉ်ဖိုးထိုးနေလျက်ပဲကိုကိုကိုဓာတ်အတိုင်းတရားရှင်နဝင်းအတိုင်းစားတောင့်ကျင့်သုံးနေထိုင်တာအနှစ်အဆိတ်ရှိသွားပြီမောင်ကျော်စောတီကျမပြောသမန်းကလေးလေးစားစားနားဆိုင်လျက်ရှိသည်။ဘာကြောင့်ဖို့မထိုးလို့ခြင်းကိုသူ့နားလေရန်ဆက်လက်၍ရှင်းပြပြရမည်ဖြစ်သည်။အခုတော်ကြီးနေစဉ်လာသမျှလူနာတွေဆေးကုသပြီးယောဂပျောက်ကင်းအောင်ကဲစင်နေတာလေဒီနေ့အတိုင်းပဲ။ခဏန်းရှင်မျိုးဂျိုးရှင်မျိုးဒီတရင်ဒီနဝင်းဒီတဲ့နဲ့ကုသပြီးလို့ပျောက်ကင်းချမ်းသာကြတာပဲ။တော်ကြီးဖို့ထိုးဖို့မလိုပါဘူး။ဦးမွေ၍သူသဘောပေါက်သွားစေလိုသောစေတနာဖြင့်ကျမကနောက်ဆုံးစကားဖြင့်ဤကုန်းချုပ်လိုက်သည်ဒေါ်ကြီးဖိုးထိုးဖို့ဓာတ်တွေကိုမညှင်းဆဲမနှိမ့်ဆက်ချင်ပါဘူးကွယ်ချူမဝါဒီဇင်ဘာ1969နားဆင်အားပေးခဲ့ကြသူအားလုံးကိုအထူးပင်ကျေးဇူးတင်ရှိပါရရှင်ကျမ်းမာပေးကင်ကြပါစေအရေးတော်ပုံအောင်ရမည်